ကျွန်တော်ချန်နယ်ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ရဲ့ချန်နယ်ကနေဆရာအောင်ဖုံးမြတ်ရဲ့လူစိတ်ကိုပြောင်းလဲစေနိုင်တဲ့အကြောင်းအရာလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အချင်းပြတ်တဲ့လူတယောက်မိသားစုအတွင်းမိတ်ဆွေစားတဲ့တနေရာမှာရှိလာပြီဆိုရင်စိတ်ညစ်ရပြီးစိတ်ရှုလန်ရပါပြီအဲ့လိုဖြစ်လာပြီဆိုရင်မိတ်ဆွေတွေအနေနဲ့တိုင်ပင်ကြနှိ
အစီရင်အဆောင်ရတစ်ခုခုလုပ်ပြီးတက်ပါတယ်အဲ့လိုအခက်အခဲကြုံလာပြီဆိုရင်ကျွန်တော်အနေနဲ့ကတော့စိုးသူရိုင်းသူညံ့နေသူရဲ့ဓာတ်ပုံကိုကြောက်ပြင်းနဲ့ဖိထားပြီးကြောက်ပြင်းပုံမှာမိထုံခိုင်းပါတယ်အဲ့လိုမိထုံထားတဲ့အခါမှာတနင်္ဂနွေသားသမီးတယောက်စိုးနေပြီညံ့နေပြီရိုင်းနေပြီဆိုရင်တောက်ကြနေနေနဲ့ရှင်းနိုင်အချိန်မှာမိစထုံးမှာဆန်ကားရဲ့စက်တိုက်မိထုံပြီးတော့ဆန်နာပြူပါဆူတောင်
ရှင်နာရီချိန်မှာမိစာထုံးမှာရှင်ရဲ့စက်တိုက်ထုံးပြီးဆန္ဒပြပါဆုတောင်းမှာအင်္ဂါတသမိတယောက်စိုးနေပြီညနေပြီရိုင်းနေပြီဆိုရင်တနင်္ဂနွေနေ့နဲ့ရှင်နာရီမှာမိစာထုံးမှာစက်ခွန်ရဲ့စက်တိုက်မိထုံးပြီးတော့ဆန္ဒပြပါဆုတောင်းမှာပေါ်တော်ဟူတသမိတယောက်စိုးနေပြီညနေပြီရိုင်းနေပြီဆိုရင်တနင်္ဂနွေနေ့နဲ့ရှင်နာရီမှာမိစာထုံးမှာဆက်ရဲ့စက်တိုက်မိထုံးပြီးဆန္ဒပြပါဆုတောင်းမှာ จาตาบรีตาตมิเตียวซูเนบีญ่เนบีย้ายเนบีဆိုရင်အင်္ဂါနေ့နဲ့နဲ့ရှင်နိုင်အချိန်မှာမိစာထုံးမှာ၁၂ရက်စက်တိုက်မိထုံးပြီးဆန္ဒပြပါဆုတောင်းမှာတောက်ကြတာတမိတယောက်ဆိုးနေပြီညံ့နေပြီရိုင်းနေပြီဆိုရင်ဘုရဟူးနေ့နဲ့နဲ့ရှင်နိုင်အချိန်မှာမိစာထုံးမှာ၆ရက်စက်တိုက်မိထုံးပြီးဆန္ဒပြပါဆုတောင်းမှာဆနေသားသမီးတယောက်ဆိုးနေပြီညံ့နေပြီရိုင်းနေပြီဆိုရင် ကြာသာပရိနေနဲ့ရှင်နိုင်မှာမိစာထုံးမှာစက်ခွန်ရဲ့စက်တိုက်ထုံးပြီးဆန္ဒပြပါဆုတောင်းမှာအဲ့လိုမျိုးစိုးနေသူညံ့နေသူရိုင်းနေသူရဲ့တပ်ပုံကိုကြောက်ပြင်းတဲ့ဖြစ်ပြီးနေထုံးဆုတောင်းမယ်ဆိုရင်စိုးနေသူညံ့နေသူရိုင်းနေတဲ့သူဟာသူ့အလိုလိုစိုးခြင်းညံ့ခြင်းရိုင်းခြင်းနဲ့ဆန္ဒတွေကိုကြောက်ပြီးတော့သူ့အလိုလိုပဲကောင်းအောင်ကြိုးစားခြင်းစေဖြောင့်မတ်တက်ကြစွာနေလို့စေပျော်ရွှင်
ကျောင်းပြင်းလေးတစ်ချက်ပေါ်မှာမိထုံးရုံနဲ့မိသားစုပတ်ဝန်းကျင်ရက်ွက်မြို့နယ်နိုင်ငံကမ္ဘာအတွင်းမှာအေးချမ်းအောင်ငင်းချမ်းအောင်တာယာအောင်ဆောင်ရွက်နိုင်ပါစေမသိသူများလည်းသိပါစေသိပြီးသားသူများလည်းပညာဉာဏ်တို့ပွားကြပါစေလို့ဆန္ဒပြုလိုက်ရပါတယ်